အားလုံးပဲမင်္ဂလာပါအင်းကြီးမြေ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း1ရဲ့ lesson-14 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်2ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်2မှာအောက်ပါကိန်းများကိုကိန်းမြင့်အသုံးပြု၍ပေါင်းပါလို့ပြောထားပါတယ်ဆရာတို့ကပေးထားသောကိန်းတွေကိုပေါင်းတဲ့အခါမှာကိန်းမြင့်အသုံးပြု၍ပေါင်းပေးရမှာပဲဖြစ်ပါတယ်နံပါတ်2မှာဆိုရင်ဆရာတို့ပုဒ်စာခွဲ6ပုဒ်ရှိပါတယ်ဆရာနံပါတ်ခခွေးနဲ့စာလုံးကိုတွက်ပြပါမယ်ကျန်တဲ့ပုဒ်စာတွေကိုကိုယ်တိုင်တွက်ချက်ကြည့်ပါတွက်ကြည့်ဖို့ရအတွက်တင်ကြားရေးလမ်းစဉ်ရဲ့ comment မှာလင်လေးချပေးထားပါမယ်နံပါတ်ခခွေး4 plus minus 2 1/3 လို့ပေးထားပါတယ်ဒီမှာဆိုရင်ဆရာတို့က4နဲ့ minus 2 1/3 ကိုပေါင်းခိုင်းတာပဲဖြစ်ပါတယ်ပထမဂိမ်းဒီ4ပါဒုတိယဂိမ်းဒီ minus 2 1/3 ပဲဖြစ်ပါတယ်တိထားရမယ့်အကြောင်းအရာတစ်ခုဒီပထမဂိမ်းဤတန်ဖိုးဒီပထမမြားဤအလျားပဲဖြစ်ပါတယ်ဒုတိယကိန်းဤတန်ဖိုးသည်ဒုတိယမြားဤအလျားပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့ပထမမြားကိုစတင်ဆွဲပါမယ်ပေးထားသောတန်ဖိုးသည် +4 ပါစမှတ်သည်0ကနေစပါမယ် +4 လို့ပြောသည့်အတွက်အပေါင်းဘက်ကို4ယူနစ်သွားပါမယ်1 2 3 4 ယူနစ်ပါဒါဆိုရင်ဆရာတို့ကစုံမှတ်သည် +4 မှာဆုံးပါပဲဖြစ်ပါတယ်ဆရာစုံမှတ်ကနေမြင့်ဆက်လေးထောင်ပေးလိုက်ပါတယ်ဒါဆိုရင်ဆရာတို့ပထမမြားဤအလျားကိုဆွဲပေးလို့ရပါပြီဆရာပထမမြားဤအလျားကိုဆွဲလိုက်ပါပြီတန်ဖိုးသည် +4 ပဲဖြစ်ပါတယ်ဒုတိယတန်ဖိုးသည်ဒုတိယမြားဤအလျားပါ -2 1/3 လို့ပေးထားပါတယ် minus ဖြစ်သည့်အတွက်အနှုတ်ဘက်ကိုသွားပါမယ်ဒုတိယမြားဤစမှတ်သည်ပထမမြားကောင်းဖြစ်ပါတယ်ဒါဆိုရင်ဆရာတို့ကစမှတ်ကိုပြောပါဆိုရင် +4 ပဲဖြစ်ပါတယ် +4 ကနေအနှုတ်ဘက်ကို2ယူနစ်သွားပါမယ်ကြော်ပြီးတော့ဆရာတို့3ပုံပုံရင်တပုံကိုယူပေးရမှာပဲဖြစ်ပါတယ်4ကနေ3ဆိုရင်1ယူနစ်ပါ3ကနေ2ဆိုရင်2ယူနစ်ပါ2ယူနစ်ကိုကြော်ပြီးတော့3ပုံပုံရင်တပုံကိုယူပေးမှာပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့ဒီမှာအပုံရေအတွက်3ပုံပါ3ပုံပုံရင်တပုံကိုယူမှာပဲဖြစ်ပါတယ်စုံမှတ်သည်2နဲ့1နဲ့ကြားမှာ3ပုံပုံရင်တပုံကိုယူမှာပဲဖြစ်ပါတယ်ဆရာစုံမှတ်ကနေပြီးတော့မြင်းဆက်လေးထောင်ပေးလိုက်ပါမယ်စုံမှတ်ကနေမြင်းဆက်လေးထောင်ပြီးသွားရင်ဒုတိယမြားကိုဆွဲပေးလို့ရပါပြီဆရာဒုတိယမြားလေးဆွဲလိုက်ပါမယ်အလျားတန်ဖိုးသည် -2 1/3 ပဲဖြစ်ပါတယ်ပထမမြားနဲ့ဒုတိယမြားကိုဖြည့်ရှင်းလိုက်ရင်တတိယမြားဤတန်ဖိုးကိုရရှိမှာပဲဖြစ်ပါတယ်ပထမမြားနဲ့ဒုတိယမြားဤတူညီနေတဲ့အပိုင်းလေးကိုနှုတ်ပေးလိုက်မယ်ဆိုရင်ကြံရှိနေသောအပိုင်းသည်တတိယမြားဤအလျားတန်ဖိုးပဲဖြစ်ပါတယ်တနည်းအားဖြင့် unit နဲ့ရေးတွက်မယ်ဆိုလေရပါတယ်တတိယမြားဤအလျားကိုလိုချင်ရင်စမှတ်သည်0ကနေယူရပါတယ်0ကနေအပေါင်းဘက်ကိုဘယ်နှယူနစ်သွားလဲဆိုရင်1ယူနစ်သွားပါတယ်ဒီမှာဆိုရင်ဆရာတို့ကပိုးနေတဲ့အပိုင်းလေးရှိပါတယ်ဒါသည်အပုံရေတွက်အားဖြင့်3ပုံမှာဆရာတို့က2ပုံကိုဆွဲခြင်းပဲဖြစ်ပါတယ်တတိယမြားဤအလျားတန်ဖိုးကိုပြောပါဆိုရင် +1 2/3 ပဲဖြစ်ပါတယ်ဒါသည်တတိယမြားဤအလျားတန်ဖိုးပါဆရာတို့အဖြေလေးထုတ်ပေးပါမယ်ပထမမြားဤတန်ဖိုးသည် +4 ပါဒုတိယမြားဤတန်ဖိုးသည် -2 1/3 ပါဖြည့်ရှင်းလိုက်လို့ရလာသောတန်ဖိုးသည်တတိယမြားဤအလျားတန်ဖိုးပဲဖြစ်ပါတယ်+1 2/3 ပဲဖြစ်ပါတယ်ဆရာတို့လက္ခဏာ plus မထည့်လေရပါတယ်ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်နံပါတ်စာလုံးပထမဂိမ်းသည် -2 1/6 ပါဒုတိယဂိမ်းသည် +5 5/6 ပဲဖြစ်ပါတယ်ပထမမြားဆွဲပေးပါမယ်စမှတ်သည်ဆရာတို့0ပါ0ကနေဆရာတို့ကအနှုတ်ဘက်ကို2ယူနစ်ကျော်ပြီးတော့6ပုံပုံရင်တပုံကိုယူပေးရမှာပဲဖြစ်ပါတယ်1ယူနစ်2ယူနစ်ပါ6ပုံပုံရင်တပုံဆိုရင်ဒီမှာဆရာအပုံရေအတွက်6ပုံပုံထားပါတယ်6ပုံပုံရင်တပုံသည်ဆရာမှတ်လိုက်တဲ့နေရာလေးပဲဖြစ်ပါတယ်ယခုမှတ်လိုက်သောနေရာသည်ပထမမြားဤစုံမှတ်ပဲဖြစ်ပါတယ်ဆရာစုံမှတ်ကနေပြီးတော့မြင်းဆက်လေးထောင်ပေးလိုက်ပါမယ်စုံမှတ်ကနေမြင်းဆက်လေးထောင်ပေးလိုက်ပါပြီဒါဆိုရင်ဆရာတို့ပထမမြားကိုဆွဲပေးလို့ရပါပြီဆရာပထမမြားလေးဆွဲပေးလိုက်ပါပြီပထမမြားဤတန်ဖိုးသည် -2 1/6 ပဲဖြစ်ပါတယ်ဒုတိယမြားဤတန်ဖိုးသည် +5 5/6 ပဲဖြစ်ပါတယ်ဒုတိယမြားဤစမှတ်သည်ပထမမြားကောင်းကနေစပါမယ်စမှတ်ကိုပြောပါဆိုရင်ဆရာတို့က6ပုံပုံရင်တပုံကနေစပါမယ်အပေါင်းဘက်ကိုဘယ်နှယူနစ်သွားမလဲဆိုရင်ဆရာတို့5ယူနစ်သွားပါမယ်ဒါဆိုရင်ဆရာကအပြေကိန်းကိုအရင်ရှာပါမယ်ပြီးမှ5/6တန်မိုးကိုရှာပါမယ်တန်မိုးအပြည့်သည်5ယူနစ်ပါ1ယူနစ်2ယူနစ်3ယူနစ်4ယူနစ်5ယူနစ်ပါ5ယူနစ်ကိုကြော်ပြီးတော့6ပုံပုံရင်5ပုံကိုယူပေးခြင်းပဲဖြစ်ပါတယ်ဒီဘက်မှာဆရာတို့က6ပုံတပုံယူခဲ့ပြီးသားပါဒါဆိုရင်6ပုံ5ပုံပြေးဖို့ရာအတွက်3နဲ့4ကြားမှာ4ပုံကိုယူမှာပါတပုံ2ပုံ3ပုံ4ပုံဒါသည်ဆရာတို့ကဒုတိယမြားဤစုံမှတ်ပဲဖြစ်ပါတယ်
ဒုတိယမြားဤစုံမကနေဆရာမြင်းဆက်လေးထောင်ပေးလိုက်ပါမယ်ဆရာယခုဆွဲလိုက်သောမြားသည်ဒုတိယမြားဤအလျားပဲဖြစ်ပါတယ်တန်ဖိုးကိုပြောပါဆိုရင် plus 5/6 ပဲဖြစ်ပါတယ်ပထမမြားနဲ့ဒုတိယမြားကိုဖြည့်ရှင်းပေးလိုက်မယ်ဆိုရင်ဆရာတို့လိုချင်တဲ့တတိယမြားဤအလျားကိုရရှိမှာပဲဖြစ်ပါတယ်ဆရာကတော့ unit နဲ့ရေတွက်ပြပါမယ် unit နဲ့ရေတွက်မယ်ဆိုရင်တတိယမြားဤစမှတ်သည်အမြဲတမ်း0ကနေစရပါမယ်အပေါင်းဘက်ကိုသွားတာပါပိုးနေတဲ့ပိုင်းသည်အပေါင်းဘက်မှာပိုးပါတယ်ဒါကြောင့်အပေါင်းဘက်ကိုဘယ်နှ unit သွားလဲဆိုရင်1 unit 2 unit 3 unit ပါအပေါင်းဘက်ကိုသွားသည့်အတွက် plus 3ပါ3ကိုကြော်ပြီးတော့ဆရာတို့က6ပုံပုံရင်ဘယ်နှပုံကြော်လဲဆိုရင်1 2 3 4ပုံကြော်ပါတယ်ဒါကြောင့် plus 3 4/6 ပဲဖြစ်ပါတယ်ဒါသည်တတိယမြားဤအလျားတန်ဖိုးပဲဖြစ်ပါတယ်ရှင်းလင်းချက်ကိုနားလေလိမ့်မယ်လို့ထင်ပါတယ်ဆရာတို့အဖြေလေးထုတ်ပေးပါမယ်ပထမမြားဤအလျားသည် -2 1/6 ပါဒုတိယမြားဤအလျားသည် plus 5/6 ပါဖြည့်ရှင်းလို့ရလာသောတန်ဖိုးသည်တတိယမြားဤအလျားပါ plus 3 4/6 ပဲဖြစ်ပါတယ်လက္ခဏာ plus ထည့်လေရပါတယ်ဆရာတို့ဒီမှာ simple form နဲ့ဖြည့်ရှင်းမယ်ဆိုရင်တော့3 2/3 ပဲဖြစ်ပါတယ်ဆရာတို့ကကိန်းမြင့်အသုံးပြုပြီးတွက်ပေးတာဖြစ်သည့်အတွက်3 4/6 နဲ့အဖြေထုတ်ပြီးလေရပါတယ်ယနေ့သင်ကြားပေးခဲ့တဲ့နံပါတ်2ရဲ့ပု္ပ္ပစာခွဲဖြစ်တဲ့ခါခွေးနဲ့စာလုံးရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ